2014ရဲ့နေ့ကဂျပန်လွှတ်တော်နိုင်ငံခြားရေးရာကော်မတီဒုတိယအကြီးအကဲနဲ့ NUG ကျန်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာဇော်ဝေဆို KNU ဥက္ကဋ္ဌဘဒိုဆော့ဖ်ဝဲထူဝင် KNPB နဲ့ဂျာကာလာကရင်နီပြည်နယ်အုပ်ချုပ်ရေးကောင်စီ IEC ဥက္ကဋ္ဌခူအူရယ် CNF အထွေထွေအတွင်းရေးမှူးဆလိုင်းထလာဟေးတို့တရားဝင်တွေ့ဆုံခဲ့ကြပါတယ်။ဒီတွေ့ဆုံဆွေးနွေးမှုမှာမြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေအပေါ်အမြင်ချင်းဖလှယ်ပြီးအပြန်အလှန်ဆွေးနွေးခဲ့ကြတာဖြစ်တယ်လို့မြန်မာနိုင်ငံပဋိပက္ခမှာပါဝင်ပတ်သက်နေသူအားလုံးနဲ့ထိတွေ့ဆက်ဆံပြီးလက်ရှိအကြက်အသေးကိုကူညီဖြေရှင်းနိုင်အောင်ဂျပန်အစိုးရကဆက်လက်ကူညီပံ့ပိုးပေးသွားမယ်အကြောင်းဂျပန်နိုင်ငံခြားရေးဌာနကထုတ်ပြန်ခဲ့တာလည်းရှိပါတယ်။ဒါကြောင့်ဒီကနေ့အစီအစဉ်မှာဂျပန်အစိုးရရဲ့အမြတ်မအရေးအပေါ်ထားရှိတဲ့မူဝါဒနဲ့ပတ်သက်တဲ့အမြင်သဘောထားတွေကိုတာဝန်ခံမီဒီယာရဲ့တာဝန်ခံအက်ဒီတာဖြစ်တဲ့ဒေါ်စုမြတ်နဲ့ဝါရှင်သတင်းသမားတအုပ်ဖြစ်တဲ့ဦးတိုးစော်လက်တို့ကအဓိကဆွေးနွေးသွားမှာဖြစ်ပြီး host အနေနဲ့ကျွန်မငြိမ်းပြေဆောင်ကပါဝင်တက်ဆက်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့မင်္ဂလာပါမဆုမြတ်နဲ့ဦးတိုးစော်လက်မင်္ဂလာမပင်္ါဂလရာှင့ပဲ်ဟုတ်ကဲ့ပါရှင့်အဲ့တော့ကျွန်မဒီနေ့ဆွေးနွေးခန်းကိုတော့ဦးတိုးစော်လက်ကနေစလိုက်ချင်ပါတယ်ရှင့်အဲ့တော့ဂျပန်နိုင်ငံပေါ့နော်မြန်မာနိုင်ငံရဲ့အကြီးမားဆုံးအလှူရှင်နိုင်ငံဖြစ်တယ်လို့ယင်းနှမြုံနှံမှုအများပြတဲ့နိုင်ငံတစ်ခုလည်းဖြစ်တယ်ပေါ့နော်အာဏာသိမ်းပြီးနောက်ပိုင်းဒီပြည်သူ့ကိုယ်စားလှယ်တွေကိုဖမ်းဆီးထားတာဆန္ဒပြသူတွေကိုအကြမ်းဖက်နှိမ်နှင်းတာတွေကိုလည်းသူတို့ဆန့်ကျင်ခဲ့တယ်ဒါပေမဲ့ဂျပန်အစိုးရကစစ်ကောင်စီအပေါ်ဟိုတင်းမာတဲ့သဘောထားကိုတော့မပြခဲ့ဘူးပေါ့နော်အရေးယူပိတ်ဆို့မှုတွေလည်းမလုပ်ခဲ့ဘူးအခုထိလည်းသူတို့ဒီဖတ်ကြဆက်ဆံရေးတွေဆက်ရှိနေရပေါ့ဒါကြောင့်ဟိုကျွန်မအရင်ဆုံးမေးချင်တဲ့မေးခွန်းကဒီဂျပန်အစိုးရနဲ့အာဏာသိမ်းစစ်ကောင်စီရဲ့ဆက်ဆံရေးကိုပေါ့နော်ဟိုဘယ်လိုမျိုးသုံးသပ်လို့ရမလဲဦးတို့ဆိုလိုက်ဟုတ်ဂျပန်မြန်မာဆက်ဆံရေးကတော့အစတော့ပြောခဲ့တဲ့အတိုင်းပါပဲဂျပန်ဒီညာတော်အပြင်တိတ်ပြီးတော့ဟိုအနောက်နိုင်ငံတွေလိုအပြစ်ပေးတဲ့ဘက်ကိုတိတ်ပါတာမရှိဘူးအမြဲတမ်းပဲအပြုသဘောဆောင်တဲ့ဆက်ဆံရေးနဲ့အမြဲတမ်းဆက်ဆံတယ်။နောက်သူ့ရဲ့ပုံမှန်ပြည်ပေါ်မှာဟိုဘယ်သူပဲဆွဲတက်တဲ့အရင် NLD ဆွဲနေလဲတော်တော်လေးကိုကောင်းတဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိတယ်။သူတပြင်းတော့အရင်တော့အကျွေးမီတွေပါတွေကိုပြန်ပြီးရှော့ပေးခဲ့တာတွေလုပ်ခဲ့တယ်။နောက်အဲ့တော့နောက်အခုဆရာပြောသလိုပြီးခဲ့တဲ့ဒီမေလအတွင်းမှာတော့ပထမဆုံးအကြိမ်ပဲပေါ့နော်ဂျပန်ကိုခေါ်ပြီးတော့လူမျိုးစုကောင်းဆောင်တွေခေါ်တွေ့တယ်ပေါ့။အဲ့တော့လောလောဆယ်ဒီဟာတော့အမတန်မှထူးခြားတဲ့ဖြစ်စဉ်လို့ပြောရမယ်အဲ့ဒါကတော့အခုဟိုရပိုင်ကပဲကျွန်တော်ဒီ SACM လို့ခေါ်တဲ့မြန်မာပြည်အထူးအကြံပေးကော်မတီကလည်း statement တစ်စောင်ထုတ်ထားပါတယ်မြန်မာပြည်ကိုဆက်ဆံတဲ့အခါမှာစစ်အစိုးရနဲ့မဟုတ်ဘူးတခြားအရေးပါတဲ့ stakeholder တွေပေါ့သူတို့ပြင်တိုင်းရင်းသားကောင်းဆောင်တွေကိုပါထိတွေ့ဆက်ဆံဖို့စပြီးတော့ပြောလာတယ်အဲ့လိုပဲ ICG လို့ခေါ်တဲ့ International Crisis Group ကလည်းအဲ့လိုမျိုးပြောလာတာမကြသေးဘူးသူကတော့အထူးသဖြင့်တော့ကျွန်တော်တို့ဒီဟိုလူသားချင်းစာနာမှုအကူအညီတွေကိုတိုက်ရိုက်ပေးနိုင်မဲ့လမ်းကြောင်းတွေနဲ့ဆက်ပြီးတော့ခြာဖွေသင့်တယ်ဆိုတော့စာတန်းတွေမျိုးစုံထွက်လာတာပေါ့နော်အဲ့တော့အခုလိုအချိန်တွေမှာတော့ဒီခြေလမ်းဟာဟိုဂျပန်အနေနဲ့ပြောရရင်ဆေးဆွာကိုလည်းသူကမျက်နှာပြအောင်မလုပ်ဘူးအခုလိုမျိုးပထမဆုံးစခေါ်တွေ့တာလည်းတော်တော်လေးကိုတူးခြားတဲ့ engagement အသစ်လို့ကျွန်တော်တို့ယူဆပါတယ်အရင်တော့ကတော့ဂျပန်မှာဂျပန်ရဲ့ဟိုဆက်စပ်ကာဝါဥဆောင်တဲ့ Nippon Foundation ရဲ့ဒီ NCA ပေါ့နော်ငြိမ်းချမ်းရေးလုပ်ငန်းစဉ်တချို့မှာပါတယ်။နောက်နေဆက်ဒေတာမှာသူကတို့တိတ်တိတ်ပေးနေတာမျိုးရှိတယ်။အခုလိုမျိုးတော့ဒီလူမျိုးစုကောင်းဆောင်တွေကိုသူနိုင်ငံခေါ်တွေ့တယ်ဆိုတော့မရှိတော့ကျွန်တော်တို့ထင်တာတော့သူရဲ့ထိကပ်မှုပြောင်းလာပြီလား။တစ်ဆက်တည်းမှာလည်းဟိုမြန်မာစစ်ကောင်စီနဲ့လည်းဆက်ဆံရေးကိုတော့သူတို့အဲ့လောက်ကြီးတော့ဟိုပြတ်လိုက်တာတော့မရှိသေးပါဘူး။ဂျပန်ရဲ့ထုံးစံရတော့ဒီတိုင်းပဲဆက်ထားတယ်။အရင်လောက်တော့ active မဖြစ်တော့အဲ့တော့အခုလိုမျိုးအသက်ဒီကျွန်တော်တို့ပြောနေတာဒီတကယ်ကို state holder တွေပေါ့နော်တိုင်းပြည်အတွက်မြန်မာပြည်အတွက်အရေးကြီးတဲ့လူတွေကိုဘတ်ပေါင်းဆောင်ထိကပ်ဆက်ဆံလာတော့ကြိုးစိုးတယ်ရှေ့လျှောက်လည်းအဲ့လိုဆက်ဆံရေးနဲ့ direct engage လုပ်သွားမယ်လို့လည်းမျှော်လင့်နေပေါ့နော်အဲ့တော့ဆိုလိုတာတော့လက်ရှိအခြေအနေမှာအစိုးရပြောသလိုပညာရှင်အဖွဲ့တွေမြန်မာအရေးလေ့လာတဲ့လူတွေသုံးသပ်နေတယ်လို့မြန်မာပြည်ကိစ္စအရင်တော့လို့စစ်ကောင်စီတကူတဲ့ဥတီကြီးကတဲ့နေရာနေပြီးတော့တခြားဒီတဲ့ပို့ပြီးတော့ progressive ပေါ့ဗျာနော်ပို့ပြီးတော့တိုးတက်တဲ့ဆက်ဆံမှုတွေကိုပို့ပြီးတော့ရှိလာရင်တော့ကောင်းမယ်လို့တော့ပြောပြရစေခင်ဗျာဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဒီတစ်ခါကျွန်မမဆုမြတ်ကိုအလှည့်ပေးချင်ပါတယ်အာ2021နှောင်းပိုင်းက NUG ကဂျပန်အစိုးရကိုတရားဝင်အစိုးရတရက်အဖြစ်အတိအမှတ်ပြုပေးဖို့တောင်းဆိုခဲ့တာရှိတယ်ဒါပေမဲ့ဒီကိစ္စအပေါ်ဂျပန်အစိုးရကတုံ့ပြန်ပြောဆိုတာမျိုးမရှိခဲ့ဘူးပေါ့နော်အာပြီးခဲ့တဲ့2023နိုဝင်ဘာလနှောင်းပိုင်းကနိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ဒီဂျပန်ခီးစင်မနိုင်ငံခြားဂျပန်နိုင်ငံခြားရေးဝန်ကြီးဌာနအရာရှိတွေနဲ့အလို့သဘောတွေ့ဆုံမှုတွေရှိခဲ့တယ်အခုဆိုလို့ရှိရင်ဂျပန်အစိုးရအနေနဲ့ဒီဒေါ်လာဟင်းအင်အားစုတွေကိုတရားဝင်တွေ့ဆုံတာတွေပါဖြစ်လာ
ါတယ်။ဒီတွဲဆောင်မှုဟာစစ်ကောင်စီအာဏာသိမ်းကာလ3နှစ်ကျော်ကာလထဲမှာထူးခြားတဲ့ကိစ္စလို့ပြောနိုင်မယ်ထင်တယ်။ဆိုတော့မေ့ချင်တာပေါ့နော်။ဒီအနေအထားဟာဂျပန်အစိုးရနဲ့မြန်မာအရေးအပေါ်ပြောင်းလဲလာတဲ့လက္ခဏာတစ်ရပ်လို့သတ်မှတ်နိုင်မလားရှင်။ဒါကတော့နယူးတော်လန်ရေးကာလအတွင်းမှာဒီအယောင်လက်လာတဲ့ဖြစ်စဉ်တစ်ခုလို့ပြောနိုင်တယ်ပေါ့နော်။ဆိုတော့ဘာဖြစ်လို့လဲဆိုရင်အဲ့လိုဘာလို့အဲ့လိုပြောရလဲဆိုတော့ဒီ3နှစ်ကျော်ကာလအတွင်းမှာဒီစစ်ကောင်စီနဲ့ဆက်သွယ်လှုပ်ဆောင်မှုရှိနေတဲ့နိုင်ငံတွေထဲမှာဂျပန်လည်းပါဝင်နေတာတော့သိတာတယ်။မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုအကြီးဆုံးနိုင်ငံတွေထဲကဒီပစ္စမမြောက်နိုင်ငံဂျပန်ဆိုတာပေါ့နော်ဖြစ်တယ်လို့နိုင်ငံတွင်းကုမ္ပဏီပေါင်း400ကျော်တောင်ရှိခဲ့တာဖြစ်တယ်ပေါ့နော်။အဲ့တော့အာဏာသိမ်းကာလတွင်ရင်းနှီးမြှုပ်နှံတာတွေရပ်တန့်ခဲ့တာတွေရှိနေမယ်လို့ဆက်သွားနေတဲ့အခြေအနေတွေလည်းရှိပါတယ်။ဒီလိုအခြေအနေရှိတဲ့နိုင်ငံကြီးတစ်ခုကအခုလိုအတိုက်ခံအစိုးရကတာဝန်ရှိသူတွေနဲ့တွေ့ဆုံတယ်။နောက်ဇက်တိုက်ဆိုသလိုပဲတော်လှန်ရေးအင်အားစုကပြောရေးဆိုခွင့်ရှိသူတွေနဲ့တွေ့ဆုံတယ်ဆိုတာကကောင်းမွန်တဲ့ပြောင်းလဲလာတဲ့လက္ခဏာတစ်ရပ်ဆိုတာကတော့ငြင်းမြောက်ပေါ့။အဲ့ဒီမှာဒီတော်လှန်ရေးအစုဖွဲ့တွေကမှအားကောင်းတဲ့ K3C လို့ခေါ်တဲ့ဒိုင်းနာအဖွဲ့တွေကအမျိုးသားစည်းရုံး KNU ဥက္ကဋ္ဌကလူစောကွယ်ထူဝင်းတို့နောက်ကရင်ပြည်အမျိုးသားအများကြွတဲ့ပါတီ KNDP နဲ့ဂျာကာလာကင်းပြည်အုပ်ချုပ်ရေးကောင်စီ IC ဥက္ကဋ္ဌခုဦးရဲ့နောက်ချင်းမျိုးသားတက်ဦး CNF ရဲ့အထွေထွေတွေ့မှုဆလိုက်ထလာဟင်းနဲ့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကျန်းမာရေးနဲ့ပညာရေးဝန်ကြီးပေါ့နော်ဒေါက်တာဇော်ဝေဆိုးတို့လည်းပါတယ်။အဲ့တော့သူတို့ကဒီဂျပန်အစိုးရရဲ့နိုင်ငံခြားရေးဝန်ကြီးဌာနကသူတို့ဆိုင်ရာသူဝန်ကြီးနဲ့တွေ့တယ်။အဲ့ဒီမတိုင်ခင်ကဒီမနစ်ကနိုဝင်ဘာလကလည်းအန်ယူဂျီရဲ့ဒီနိုင်ငံခြားရေးဝန်ကြီးအရှိမပြောခဲ့တဲ့ဒေါ်စင်မောင်ကဂျပန်နိုင်ငံခြားရေးဝန်ကြီးဌာနကတာဝန်ရှိသူတွေနဲ့အဲ့လိုသဘောတွေ့ခဲ့တယ်။ဒါကမြန်မာနိုင်ငံရေးဖြစ်တည်မှုနဲ့ဒီလက်ရှိအခြေအနေပေါ်ရပ်တည်နေမှုတွေကိုဂျပန်ကသိတာမြင်တာရှိသွားတယ်ပြောင်းလဲမှုတစ်ခုလို့ပြောလို့ရနိုင်ပါတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်မြန်မာနိုင်ငံရဲ့အကြီးမားဆုံးအလှူရှင်တွေထဲမှာပါဝင်တဲ့ဒီဂျပန်နိုင်ငံဟာမြန်မာနိုင်ငံရဲ့ဖြစ်စဉ်ကိုဘယ်လိုဖြေရှင်းတင်လဲဘယ်လိုချောင်းဝင်ဆွေးနွေးဖြေရှားနိုင်မလဲဆိုတာကိုလေ့လာနေတယ်လို့လည်းမြင်တယ်။အဲဒီတက်မှတ်ကတဲ့ဒီတွေ့ဆုံမှုတွေကိုဆက်လုပ်လာမယ်လို့လည်းယူဆနေတယ်ပေါ့နော်။တွေ့ဆုံမှုတခြားသောအကြောင်းအရာတွေကဒီတခြားခံနာတွေလည်းရှိနေနိုင်ပါသေးတယ်လို့ပဲပြောချင်ပါတယ်။ဟုတ်ကဲ့ပါရှင်။နောက်ဂျပန်အစိုးရကိုယ်စားလှယ်တချို့နဲ့တရားဝင်တွေ့ဆုံမှုမှာဒီတော်လှန်ရေးအင်အားစုခေါင်းဆောင်တွေကစစ်ကောင်စီကိုလေရင်စီတင်သွင်းပေးတာတွေကိုတားဆီးပေးဖို့အိန္ဒိယကစစ်ကောင်စီကိုလက်နက်ထောက်ပံ့မှုတွေရပ်တန့်အောင်စီရင်ပေးဖို့နဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေကိုစစ်ကောင်စီလက်အောက်ကပေးမယ့်အစားတခြားလမ်းကြောင်းတွေနဲ့တဆင့်ပေါ့နော်။ပံ့ပိုးကူညီသွားဖို့စတဲ့အချက်တွေကိုတောင်းဆိုခဲ့ကြတယ်လို့သတင်းတွေကဖော်ပြကြတယ်ပေါ့။ဒီတော့လေဦးတို့ဆိုလည်းဒီတောင်းဆိုချက်တွေကိုဂျပန်အစိုးရအနေနဲ့အကောင့်ထဲပေါ်နိုင်တဲ့အနေအထားမျိုးရှိနိုင်ပါမလားပေါ့နော်ဟုတ်နော်ဒီနေ့ဟိုပထမလေရင်စီနဲ့နေ့ကတော့ဖြစ်နိုင်တယ်လေကျွန်တော်တို့ဒီလူသားချင်းစာနာမှုကျွန်တော်တို့အခုနောက်ပိုင်းလဲထိုင်းလိုနိုင်ငံကတော့ cross border humanitarian aid ဆိုပြီးတော့လှုပ်လာကြတာဟိုဟို red cross လှုပ်တယ်ဆိုပေမဲ့တခြားတော်တော်များများလှုပ်လာတယ်သူတပြင်းနေပြီးတော့ကနေတိုက်ရိုက်သွားတဲ့ဟိုဘဝညီမအခု IDP ဇာတ်သုံးတန်းလောက်ရှိတာဟိုအခုထပ်တဲ့တိုးဝရှိနေတယ်အခုပဏိပက္ခနေနဲ့ဟိုလူသားချင်းအကူအညီလိုနေတာ17တန်းကျော်လို့အိုချာပြောတာတော့အဲ့လိုဟိုတခြားနီလန်းနေကနေတဆင့်နီလန်းရှာဖို့ဆိုတာတော်တော်လေးဖြစ်နိုင်တယ်လက်တွေ့လည်းကြာနိုင်ပါတယ်ရလည်းရနိုင်တယ်အဲ့လိုဟိုအိန္ဒိယကိုသွားချိကပ်ပြီးပြောတာတော့ဘာလို့ဆိုတော့ဂျပန်ဆိုရမှာအဲ့လောက်ကြီးမနေမရှိပါဘူးဟို leverage ပေါ့နော်ဒါလောက်ကြီးအနာသိအကြီးကျယ်ရှိရတော့မဟုတ်ဘူးဟိုအဓိကတော့ဂျပန်ရဲ့အာရှမှာတူတူမမူကအဓိကစီးပွားရေးကိစ္စလောက်တာ ODA ဆိုတဲ့ development aid ပေးတာသူတို့မြန်မာပြည်လိုမျိုးသူတို့ရဲ့သူတို့နဲ့အရင်တည်းကဆက်ဆံခဲ့တဲ့ဂျပန်မြန်မာတို့တမန်ကြောင့်ရှိခဲ့တာပေါ့အိန္ဒိယပေါ့အဲ့လောက်ကြီးဩဇာတက်ရောက်တဲ့တဲတော့မပါပါဘူးဒါပေမဲ့လင်းစီလိုကိစ္စမျိုးမှာသူတို့တခြားလူတွေနဲ့ပေါင်းနေလှုပ်လာနိုင်တယ်အခုလည်းလင်းစီကခိုးသွင်းရတဲ့အခြေအနေဖြစ်နေတာဟုတ်ဝိုင်းပြီးတော့လူခွင့်ကော်မရှင်တို့ဘာလို့ပေါ့နော်ဒါပေမဲ့အဲ့ထဲမှာတော့အဖြစ်နိုင်ဆုံးကတော့ဆရာပြောတဲ့ဒီနေဆက်ဖြတ်ကျော်လူသားချင်းစာနာမှုအကူအညီပေးဖို့နီလန်းသိချာနိုင်တယ်အခုလည်းအရင်တုန်းကဟိုသူတို့ဟိုနေပြည်တော်ကနေတဆင့်စစ်ကောင်စီကတဆင့်သွားနေတာမရောက်ဘူးလေမရောက်လို့ပဲလူတွေတလောက်ဒုက္ခရဟိုကနေဖြက်လေးပြက်တော့လိုက်ဖြတ်နေတဲ့ဟာသူစီကနေပြီးတော့သူစီမင်းသူကတော့တပုံလို့သတ်မှတ်ထားတဲ့လူတွေအကုန်လုံးသူကတော့ပေးမှာမဟုတ်ဘူးအခုဆိုရင်ကျွန်တော်တို့ရခိုင်ဘက်မှာဟိုဂျပန်ဟိုနည်းနည်းမှာ ODA ပြင် Humanitarian Aid ဆိုလဲအဲ့ဘက်မှာရခိုင်ဘက်မှာတော့တက်တက်ကြွကြပါတာတွေ့ရတယ်လေအရင်တော့ကလည်းရခိုင် Ceasefire မှာလည်းဟိုဆက်ဆက်ကာဝါရူဝါရူပါခဲ့တယ်အဲ့ဘက်ကလူသားချင်းကူညီမှုအစနာတွေစာနာမှုကူညီပေးဖို့နဲ့မှလည်းအများကြီးပါခဲ့တယ်ရိုဟင်ဂျာကိစ္စတွေမှလည်းပါခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ထင်တာကတော့အဲ့ကိစ္စတော့ဖြစ်လာနိုင်ခြင်းရှိတယ်အရင်တော့ကလည်းတို့ဟိုအခုလည်းနေဆက်တွေမှာအရင်ဒုက္ခတဲ့စကမ်းတွေမှာမင်းလောက်ခဲ့ဘူးလေလက်မှုပညာသင်ပေးရတယ်ရှိခဲ့ဘူးလေကျွန်တော်ဒီတလောက်တော့ဒီဟိုဟိုဆက်ပြင်းနဲ့သင်တန်းတို့ပါတော့အဲ့ဒါတွေပို့တိုးချဲ့လောက်လာနိုင်တယ်အခုကသူတို့ပြင်လူငယ်တွေလေအခုလို့စစ်မှုထမ်းဥပဒေ
ကြောက်ပြေးလာမယ်လူငယ်တွေများတယ်လူငယ်တွေကတော့ဘုမပြေးဟိုပဏိပခလည်းဘယ်လောက်ကြာမယ်မသိဘူးလူငယ်တွေရဲ့ပညာရေးအထူးသဖြင့်တော့ဆိုတော့အသက်မွေးမှုပညာတွေကဒီဘက်နေဆက်တခြားဒါမှမဟုတ်အိမ်နေချင်းနိုင်ငံတွေရဲ့တဆင့်သွားလို့ရနိုင်ခြင်းတွေအများကြီးရှိနိုင်ပါတယ်အဲ့လိုပဲဂျပန်မှာထူးထူးခြားခြားအရင်လေးကိုကော်လို့မျိုးဆိုတာဒါငြိမ်းငြိမ်းမျိုးဂျပန်စောက်ပေးတာပါအဲ့ဒါတွေကလည်းနေဆက်မှာကရင်ပြည်နယ်ထဲမှာတကယ်ရှိခဲ့ဘူးတဲ့အဲ့လိုဟာမျိုးအသက်တွေပေါ်လာမှဆိုရင်ထူးသဖြင့်တော့လက်ရှိအခြေအနေဒီစေမူတန်ဥပဒေကိုရှောင်နေတဲ့လူငယ်တွေအဲ့သူတို့အပေါ်မှာပြန်ပြီးတော့နေဆက်ဖြတ်ကျော်တဲ့ဟာမျိုးတွေဖြစ်လာမှဆိုရင်တော့ပို့ပြီးတော့ဝမ်းသာကြပါဗျာဒါပေမဲ့အခုတည်းကတော့တတိကျမသိသေးပါဘူးသွားပြီးလော်ဘီလောက်လာတဲ့ဟာပေါ့နော်သုံးခုမှာရနိုင်ခြေနှစ်ခုလောက်တော့ရှိပါတယ်တခြားဒီပလိုမစီရအိန္ဒိယကိုပရက်ရှာပေးတာတို့ဘာလို့ကတော့သူ့ရဲ့အနေထားအများကြီးကြာအောင်ပဲဒါပေမဲ့လက်တွေ့ဟို quick win ပေါ့ဗျာမြန်မြန်နဲ့လွယ်လွယ်အကောင့်ထဲပို့လို့ရတာတော့ဆောင်းကနေဆက်ဖြတ်ကျော်အကူအညီပေးတာလူငယ်တွေကိုသက်သက်မှရွယ်ချက်ရှိရှိသူတို့ရဲ့စွမ်းဆောင်ရည်မြင့်တင်ပေးတဲ့သင်တန်းမျိုးတွေအဲ့ဒါတွေတော့အများကြီးဖြစ်လာနိုင်တယ်လို့ပဲပြောပြသေးဗျာဟုတ်ကဲ့ရှင်ဟုတ်နောက်တစ်ခုမဆုမြတ်ကိုမေးချင်တာကလေဒီဂျပန်မြန်မာအသင်းဥက္ကဋ္ဌဝါတာနာဘေးနဲ့နိပ္ပွန်ဖောင်ဒေးရှင်းဥက္ကဋ္ဌဒီဆာဆာကာဝါတို့ကဆိုလို့ရှင်မြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးထင်ရှားတဲ့သူတွေလို့ပြောလို့ရမယ်နော်ပြီးခဲ့တဲ့အရသာအစိုးရလက်ထက်တွေမှာဒီစီးပွားရေးနဲ့ငြိမ်းချမ်းရေးကိစ္စတွေမှာဆိုရင်တထဲဝင်ဝင်ပါဝင်ပတ်သက်ခဲ့တဲ့သူတွေဖြစ်တယ်နောက်အာဏာသိမ်းစစ်ကောင်စီလက်ထက်မှာလည်းစစ်ကောင်ဆောင်တွေနဲ့ဆက်ဆံရေးရှိခဲ့တယ်ဝါတာနာဘေးကဆိုလို့ရှင်ဒီအာဏာသိမ်းပြီး၄လအကြာပေါ့၄လအကြာမှာကျင်းပခဲ့တဲ့ဂျပန်မြန်မာအသင်းအစည်းအဝေးမှာအာဏာသိမ်းစစ်ကောင်စီရဲ့လုံဆောင်ချက်ကိုထောက်ခံတဲ့အကြောင်းချီးကျူးခဲ့တဲ့ဝေဖန်တန်ချီးကျူးခဲ့တာကြောင့်ဒီဝေဖန်တန်တွေစုစုငင်ငင်ဖြစ်ခဲ့သေးရေပေါ့နော်ဒါပေမဲ့ဒီနှစ်ထဲမှာဆိုလို့ရှိရင်ဟိုသူတို့တွေရဲ့လှုပ်ရှားမှုတွေကိုသိမ့်မတွေ့ရတော့ဆိုဒီအချက်ကဟိုဂျပန်အနေနဲ့စစ်ကောင်စီနဲ့ထိတွေ့ဆက်ဆံမှုတဖြည်းဖြည်း short ချနေရလို့ကျမတို့ကောက်ချက်ချလို့ရနိုင်မလားဟုတ်ကဲ့ဟုတ်တည့်ရတည့်တော့ကျမတို့ပြောလို့တော့မရသေးဘူးပေါ့နော်အဲ့တော့ဒီကြောင့်ကျမတို့ပြောရမယ်ဆိုရင်ရှေ့မှာပြောခဲ့တဲ့ဒီဂျပန်မြန်မာအသင်းဥက္ကဋ္ဌဝါဒနာပေးနဲ့ညီပုံဖောင်ဒေးရှင်းဥက္ကဋ္ဌဆက်စပ်ကာဝါဆိုလို့ရှိရင်အဲဥတုဇော်လည်းပြောခဲ့သလိုပဲသူတို့အကူအညီတွေအများကြီးလှုပ်ရှားမှုတွေလုပ်ခဲ့တဲ့အခါမှာမြန်မာပြည်သူအများစုထဲမှာဒါလူသိများတဲ့သူတွေပေါ့နော်ထင်ရှားတဲ့သူတွေလို့ပြောလို့ရတယ်အဲဆရာနာသိန်းကာလအတွင်းမှာပဲဒီဆက်စပ်ကာဝါရဲ့ခီးစဉ်တွေဝါဒနာပေးရဲ့ပြောဆိုမှုတွေကအတော်ပြည်သူတွေရောတော်လိုင်းစုဖွဲ့တွေချောင်းမှာပါကွဲစုခဲ့တာတွေရှိခဲ့တယ်ပေါ့နော်ဒါပေမဲ့လက်ရှိမှာတော့အတော်လေးကိုခြေလှမ်းကျဲသွားသလိုအတန်တိတ်နေတာတွေ့ရတယ်ဆိုတာကတော့ဒီတခြားသောသတင်းမထွက်ပေါ်လာတဲ့လုပ်ငန်းစဉ်တွေလည်းရှိနေနိုင်တယ်လို့တော့ထင်တယ်ပေါ့နော်တချို့ကတော့ဆက်လုပ်လို့မရတဲ့အခြေအနေတွေကြောင့်လို့လည်းယူဆလို့ရတယ်အဲ့တော့ဘယ်လိုအရာမျိုးတွေလဲလို့ပြောရင်ဥပမာဆိုရင်ဆက်အနာသိန်းကာလဒီ2021နှစ်ကုန်ပိုင်းကစပြီးဒီနေ့အချိန်အထိဒီလက်နက်ကြီးလက်နက်ငယ်အတန်တွေမတိတ်သေးတဲ့ကရင်ပြည်နယ်တွေကရှင်မအတုစောလည်းပြောခဲ့တဲ့လိဂီကော်မြို့သစ်စီမံကိန်းလို့အကောင့်ထဲပေါ်မှုတွေကဒီနိဗ္ဗာန်ဖောင်ဒေးရှင်းအတွက်ရှေ့ဆက်လှုပ်ဆောင်မှုကခက်ခဲသွားတယ်လို့ပြောလို့ရတယ်။စစ်ဖြစ်နေတာကိုစစ်ဖြစ်နေတဲ့အခါမှာဘာမှလုပ်လို့မရအောင်အိတ်ဒေတာကိုလည်းဝင်လို့မရဘူးနော်။ဒါပေမဲ့အိတ်ဒေတာကနေတင်းချောင်လာတဲ့စစ်ဘေးရှောင်တွေဒီထိုင်းနိုင်ငံဘက်ကကိုချောင်တင်းလာတဲ့ကျောင်းသားတွေလည်းကြတော့တင်ကြားရေးအထောက်အကူတွေစားနပ်ရိက္ခာတွေထောက်ပံ့မှုတွေရှိတာကိုလည်းကျမတို့ကြားရတယ်။တိတာတင်ရှားတာကတော့ပြီးခဲ့တဲ့ဒီ2023နှစ်ကုန်ပိုင်းမှာဒေါ်စင်မောင်ကအလို့သဘောတွေ့ဆုံခဲ့တဲ့ဟာပေါ့နော်အဲ့တော့လက်ရှိဒီလဒီ14ကနေ16ချားမှာလဲဂျပန်နိုင်ငံသားရေးဝန်ကြီးဌာနရဲ့နောက်လွတ်တော်အမတ်တွေနဲ့တွေ့ဆုံခဲ့တာရှိတယ်။အဒီအချိန်ကတော့ကျမတို့အတိုက်ခံတဲ့ဒီတော်လိုင်းအင်အားစုတွေပေါ့ထိတွေ့ဆက်ဆံမှုတိုးလာတယ်ဆိုတာကတော့တိတိတတ်တာပဲ။ဒါပေမဲ့ကျမတို့စစ်ကောင်စီနဲ့ထိတွေ့ဆက်ဆံမှုလျှော့ချနေတာလားဆိုတာကတော့အရှိမပြောသူပဲအတိအကျပြောဖို့ခက်တယ်။အဲ့တော့နှစ်ဖက်လုံးနဲ့ဆက်သွယ်လုံဆောင်နေတယ်ဆိုတဲ့သဘောလို့လည်းယူဆရမယ့်အခြေအနေလည်းရှိနေနိုင်တယ်ပေါ့နော်။ဘာလို့လဲဆိုရင်တော်လိုင်းအစုဖွဲ့တွေကတွေ့ဆုံချိန်မှာဒီပြောဆိုခဲ့တဲ့မှာသူသားချင်းဆန္ဒထောက်ထားမှုအကူအညီတွေကိုစစ်ကောင်စီကနေမဟုတ်ဘဲနဲ့သက်ဆိုင်ရာအစုအဖွဲ့တွေနဲ့ချိတ်ဆက်ဆောင်ရွက်ဖို့ပြောဆိုခဲ့တာရှိတယ်။အဲဒီတော့မြန်မာနိုင်ငံကိုဒီမြို့ပြကရထားလမ်းတွေကအစာစိတ်ကမ်းအစုံပေါ့နော်။ဒီလိုရှိမှပြောလို့တိုင်းသားနယ်မြေတွေမှာဆိုလို့ရှိရင်လည်းအိမ်သာကအစာမြို့တစ်တဲတာဆုံးကူညီထောက်ပံ့နေတဲ့ဟိုကျမတို့အလူတရကကြီးလိုတောင်ပြောလို့ရတဲ့ဂျပန်အတွက်ကငါတို့ကဘယ်အဖွဲ့ကိုပဲလှူတော့မယ်လို့ပြောဆိုဆောင်ရွက်ဖို့ကတော့အခက်ကြုံနိုင်တယ်။အဲဒါကြောင့်ဂျပန်အစိုးရကဒီမြန်မာနိုင်ငံနဲ့ပတ်သက်ထားတဲ့ဆယ်စုနှစ်များစွာဒီတဏ္ဍာန်ဆက်ဆံရေးမှာလူသားချင်းစာနာထောက်ထားမှုအကူအညီတွေကိုအစုအဖွဲ့စီလိုက်ချိတ်ဆက်ဆောင်ရွက်နေတာလို့ပဲယူဆရမယ့်အခြေအနေပေါ့နော်။လက်ရှိတွဲဆောင်တဲ့အဖွဲ့ကိုကြည့်မယ်ဆိုလို့ရှိရင်လည်းထိုင်းနယ်ဇက်ကနေချိတ်ဆက်ဆောင်ရွက်နိုင်တဲ့ကရင်နဲ့ကရင်ပြည်နောက်အိန္ဒိယနယ်ဇက်ကနေချိတ်ဆက်ဆောင်ရွက်နိုင်မယ့်ချင်းပြည်နယ်ကိစ္စတွေဖြစ်နေတာတွေ့ရတယ်။ဒီတော့လက်ရှိမှာကျမတို့ပြည်တွင်းနေရဲစုံဖာတိတ်ဆောင်သူကဒီ3သန်းကျော်လောက်ရှိနေလို့ရှိရင်ဒီအခြေအနေကိုဂျပန်ကလူသားချင်းစာနာထောက်ထားမှုအကူအညီကိုဘယ်အဖွဲ့တွေကနေဘယ်လိုချိတ်ဆက်လုပ်ဆောင်မလဲ။ဆိုတာကိုပို့တွေးတယ်လို့ပဲမြင်ပြီးတယ်။ဒါဂျပန်မှမဟုတ်ပါဘူး။ကျမတို့တခြားဒီအနောက်နိုင်ငံနေနိုင်ငံတကာကလည်းအဲဒီဟာကိုကျမတို့ကြားနေရတာဆွေးနွေးပွဲတွေလုပ်ပြီးတော့တောင်မှဒီလွတ်မြောက်နေပြီလို့ပြောလို့ရတယ်ထိချုပ်နိုင်တဲ့အတိုင်းအတာလက်နက်ကနေဖြစ်နေတဲ့နေမျိုးတွေကိုအကူအညီတွေအရောက်ပေးဖို့ဆိုတာစပြီးခြေလှမ်းစီစဉ်နေတဲ့
အစီအစဉ်တွေတချို့ဆိုအကောင့်ထဲတောင်စပေါ်နေပေါ့နော်ဒါကြောင့်လဲဂျပန်ကဒီဘက်ဒီလမ်းအတိုင်းဆက်ပြီးတော့သွားဖို့အတွက်စီစဉ်တယ်လို့ပဲကျမတို့အမြင်မိပါဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဦးတိုးစော်လည်းကိုပြန်ပြီးအလှည့်ပေးချင်ပါတယ်ရှင်အာဏာသိမ်းမှုကြောင့်မြန်မာနိုင်ငံအပေါ်ကူညီပေးနေတဲ့ ODA စီမံကိန်းအားလုံးရပ်ဆိုင်လိုက်ပြီလို့ပေါ့နော်ဟိုဂျပန်အစိုးရကသတင်းထုတ်ပြန်ခဲ့ပေမဲ့အကူအညီတွေဆက်ပေးနေတာရှိနေတယ်ဆိုတဲ့သတင်းတွေရှိနေတယ်ပေါ့စစ်ကောင်စီကလည်းဂျပန်နိုင်ငံရဲ့ ODA စီမံကိန်းတွေကတန်လျင်တရားစီမံကိန်းအားဆိုလို့ရှိရင်85ရာခိုင်နှုန်းကျော်ပြီးစီးနေပြီလို့သတင်းထုတ်ပြန်ထားတယ်လက်တွေ့မှာလည်းဒီစီမံကိန်းကိုလုပ်နေတဲ့အတွက်ဟိုအခုဆိုလို့ရှိရင်တရားပြီးလူမတက်ဖြစ်နေပြီလीเนาะဒီတော့ဟိုမေးချင်တာကဂျပန်အစိုးရဟာမြမရေးနဲ့ပတ်သက်ပြီးတော့ပေါ့ဟိုမိစားတစ်ဖက်ရေမှုတ်တစ်ဖက်ပုံစံနဲ့ကျင့်သုံးနေရလို့ဆိုနိုင်မလားရှင်ဟုတ်ကဲ့ဆောရကျွန်တော်ပြောခဲ့လို့တမန်ကြောင်းရဂျပန်ဆိုအမှာစစ်တပ်နဲ့ဆက်ဆံမှုရှိခဲ့တယ်လေ။ဘာဖြစ်လို့ပုံမှန်တမန်တော်ဆိုတာဂျပန်မှာပညာသင်ခဲ့တာ哦။ရေဘော3ကြိတ်တို့ပါတော့နောက်တစ်ခါပုံမှန်ဒီမှာရှိတဲ့ဂျပန်တန်အမတ်ကစစ်တပ်နဲ့တော်တော်နှိစပ်ပါတယ်။ဒါ哦မြန်မာနိုင်ငံရေးစိတ်ဝင်စားလူတိုင်းသိတဲ့ကိစ္စပါ။ဒါတွေကသိလေးဝတ်ချက်တော့မဟုတ်ဘူး။သူကလည်းကြားလာပြီကျွန်တော်လည်းတွေ့ခဲ့ဘူးတဲ့။အရင်တော့ကညီတော်တော့ peace မြန်မာ peace center မှာခဏမှတွေ့တယ်။အဲ့တော့ဂျပန်အစိုးရကစစ်တပ်နဲ့ဆက်ဆံရေးတော့တန်ဖြတ်မှာမဟုတ်ဘူး။ဒါပေမဲ့လောလောဆယ်ပြဿနာကလည်းစစ်တပ်နဲ့ဘယ်သူမှပုံမှန်နဲ့ openly မဆက်ဆံခြင်းကြောင့်သူ့ရဲ့ဟိုလူ့ခွင့်အကျိုးပေါမှုတွေစစ်ရာဇဝမှုတွေကဆက်ဆံရမှာနည်းနည်းတွန့်ကြတော့တရုတ်လိုစစ်တပ်ဘက်ကိုအရန်ပါတဲ့လူတော်မှနှစ်နှစ်လောက်နောက်ကွယ်ရပဲပါတာ哦တိတ်အများကြီးတွဲထွက်တာပေါ့တည်းတွဲနှစ်လောက်တာမရှိခဲ့ပါဘူးနော်ဒါပေမဲ့ဂျပန်အနေနဲ့ကတော့အခု NCA လက်မှတ်ထိုးထားတဲ့ခဏဖွဲ့နဲ့တွဲစုံပွဲတွေမှာတရုတ်ဂျပန်ဆိုပြီးတွဲပြီးတော့ပါနေတာတွေ့တယ်အဲ့ဒီတော့တချို့ဟာတွေဆောက်လို့မျိုးအထူးသဖြင့်ဂျပန်မြန်မာပြည်မှာလမ်းနဲ့ပတ်သက်တဲ့လန္ဒရာဖွံ့ဖြိုးရေးစီမံကိန်းတွေကိုတော်တော်ပါလာတွေ့ရတယ်ဗျ။ရန်ကုန်ဘူတာကြီးအစ်မြင့်တို့ယထာလမ်းပေါ့နော်အဲ့ဒါတွေလောက်ခဲ့တယ်။နောက်တစ်ခါကားလမ်းပေါ့ကျွန်တော်တို့ဒီအရင်တော့ကဒီထိုင်းကနေသွားတဲ့မြဝတီမဆောက်လမ်းလေ AH လို့ခေါ်ပါတယ် Asia Highway တွေအဲ့ဒါတော်တော်များများဂျပန်အစိုးရပြောတဲ့ ODA လမ်းနဲ့ပေါ့နော်။ဂျပန်ကအဲ့လိုလမ်းပန်းဆက်သွယ်မှုဟာကိုသူကတော်တော်လေးကိုအကူအညီပေးတာရှိတယ်။ငကိုရဲသူတို့ရဲ့စိတ်ဝင်စားမှုတော့သူတို့ကလည်းသူ့အကျိုးစီးပါးလည်းပါတာပေါ့လေကားထုတ်တဲ့အတိုင်းမျိုးကားထုတ်တော့လမ်းရှိမှာကားမောင်းလို့ရမှာပေါ့နော်အဲ့တော့ဆောရံပြောသလိုမျိုးအခုတက္ကရာတရားဆိုတာလည်းပြီးကန်နေနေပြီဆိုတော့ကျွန်တော်သိပါတယ်အဲ့ဒါတွေကတိတ်မရှင်းတာတော့ ODA ရက်တယ်ဆိုတော့ဘယ်ဟာတွေရက်တာလဲပေါ့နော်အရင်တော့ကတော့ကျွန်တော်တို့ဒီလို Lobita ဆိုတဲ့ဟာလည်းစစ်ရွာကြီးပေးထားတာပါကျွန်တော်တို့လျှက်စစ်စီမံကိန်းဟိုအရင်တော့ Hinoka တွေပါတယ်အရင်တော့စစ်တပ်သုံးတဲ့ Hinoka တွေနောက်ပိုင်းမတွေ့တော့အဲ့ဒါတွေပါရက်သွားလာတော့မသိဘူး။ဘာလို့လဲဆိုတော့နောက်ပိုင်းတုံးလာတာတရုတ်ကားတွေတော့တွေ့တာပေါ့ ODA ဆိုတာကျယ်ပြန့်ပါတယ်။သူကနှစ်ခုရှိပါတယ် Development Aid နဲ့ Humanitarian Aid ပါ။ကျွန်တော်တို့တွေ့တဲ့အထက်မှာတော့ဆောရံပြောတဲ့ဖွံ့ဖြိုးရေးအကူအညီတွေတော့တိတ်အများကြီးကတ်ကြွတ်တော့မတွေ့တော့ပါဘူး။နည်းနည်းလေးဟိုဒါပေမဲ့ဆောရံလိုမျိုးမဖြစ်မနေဆက်သွားနေတဲ့ဟာမျိုးပေါ့။အဲ့ဒါလည်းကျွန်တော်အထင်တော့သူတို့ရဲ့ interest တွေမှာတီလဝါစီမံကိန်းတွေဂျပန်မှာဒါပေမဲ့တီလဝါမှာလုပ်နေလုပ်ငန်းတွေအများကြီးတော်တော်ထွက်သွားတယ်ဗျာ။နေတာတင်တာဆိုရင်ကျွန်တော်တို့ကားတွေပေါ့ Suzuki ကားတို့ Toyota ကားတို့ဆိုတာတော်တော်သိသားတယ်အရင်အာနာမသိငယ်ရနဲ့သိပြီးတော်တော်လေးကိုနဲပါတယ်အဲ့လိုသူ့ရဲ့ဟိုစီးပွားရေးဇောင်းကြီးတစ်ခုလုံးတီလဝါကတော့ဂျပန်ရထားတာပေါ့နော်တီလဝါဒီအဲ့ဒါမှ Lexus ထုတ်လုပ်ထားတာလည်းပါတယ်တခြား investment တွေလည်းပါတယ်ဒါပေမဲ့အခုတော့အဲ့လောက်ကြီးသွားသွားကြီးတော့မတွေ့ဘူးတရားတစ်စင်းကလွဲလို့ဒါတော့သူ့ရဲ့ငကိုတဲ့ကဟိုသူ့ရဲ့ interest ပေါ့လမ်းမဆက်သေးရောဆက်ပေးလားမရှင်းလင်းတာ ODA ရက်တယ်ဒီဟာကျတော့ ODA ရဲ့အစိတ်ပိုင်းလားဒါမှမဟုတ်တခြား development ချင်းဝင်နေသွားလားအဲ့ဒါတွေတော့နည်းနည်းလေးရှင်းလင်းဖို့လိုတာပေါ့နော်ဒါပေမဲ့သိကြတာကတော့လောလောဆယ်မြန်မာစစ်တပ်ရဲ့ဟိုလူ့ခွင့်ရေးချိုးဖောက်မှုတွေစစ်ရာဇဝမှုတွေအများများလာတော့နောက်တခါဟိုလူလူရဲ့အယံကိုဟိုမုန်းတာပေါ့နော်ကျွန်တော်ရွာရီမိချိုရတားပြတ်မှတ်တွေအယံထိခိုက်တော့စစ်တပ်နဲ့တော့ပုံမှန်နည်းနည်းလောလောဆယ်ဘယ်နိုင်ငံမှတန်တမာကြီးရပခုံးချင်းရှင်ထွက်တဲ့လူမရှိပါဘူးတော်တော်သတိထားကြတယ်သူတို့ဘယ်လိုမြင်ရမလဲပေါ့နော်ဒါပေမဲ့ဂျပန်လိုတိုက်ပြားအမေရိကန်ရိမ့်မယ်မဲ့အမေရိကန်လုပ်တယ်လို့မျိုးအမေရိကန်တို့အနောက်နိုင်ငံတို့လို့ဆန်ရှင်းတို့ဘာလို့လဲဘယ်တော့မှပါခဲ့ဘူးလားမရှိခဲ့ဘူးဒါပေမဲ့သူ့ဩဇာပမာတွေရှိနေလဲဆိုတော့ဂျပန်ကိုရီးယားအာဆီယံအဲ့လိုဆွေးနွေးပွဲတွေမှာဂျပန်အရေးပါပါတယ်ဒီဒေသတွေမှာယင်းညွန့်နှံမှုနဲ့နေပညာအရအောင်ပေါ့နော်အဲ့တော့ထေချာမရှင်းတာတော့ ODA ရက်တယ်ဆိုတဲ့အထက်မှာဘယ်ဟာတွေရက်ပြီးဘယ်ဟာတွေကျန်သေးလဲဆိုတာအခုလည်းတော့ရှင်းရှင်းလင်းလင်းမသိဘူးဒါပေမဲ့အများစုတော့တော်တော်ရက်ထားတယ်အဲ့လိုပဲ development aid တွေရက်ထားတယ်နောက်တစ်ခါအရန်လိုမျိုးအစောကပြောခဲ့သလိုမျိုးအရင်လိုမျိုးတိတ်မလုံးတော့ဘူးပေါ့နော်ဆက်ဆံရေးနည်းနည်းလေးတော့ကျဲလာတာတွေ့ရတယ်အခုဆိုရင်နောက်ဆုံးအနေနဲ့ဒီဘက်ကဟို NUG လိုအစိုးရမျိုးတိုင်းရင်းသားခေါင်းဆောင်တွေကိုခေါ်ပြီးတော့တွေ့တာ
အဲ့မှာတိုင်ငံဟိုနိုင်ငံတိုင်းဝန်ကြီးအညွန်ကြီးဒေါ်စင်မောင်အောင်လို့သွားတယ်နောက်တစ်ခါဂျပန်မှာမီဒီယာနဲ့ပတ်သက်ရင်အရှိတောင်အာရှမှာဘန်ကောက် Foreign Correspondent Sponna Club ဘီဒူဒီယာအသက်တမ်းရှင်သွားဂျပန်မှာရှိတဲ့နိုင်ငံသားတင်းတောက်အသင်းပေါ့နော်အဲ့မှာတင်းစားရှင်လင်းပွဲဘာညာလောက်တာတွေတွေ့ရတယ်နောက်တစ်ခါမြန်မာနဲ့ပတ်သက်ရင်ဂျပန်တင်းဌာနတွေကခုဒီတက်တက်ကြွကြွရေးနေတာတွေ့ရတယ်ဒီ Nikkei Asia တို့တခြားဟိုနေ့မှာ NHK တို့အဲ့တော့ဗမာပြည်ပေါ်မှာဂျပန်ပြည်သူတွေရဲ့စိတ်ဝင်စားမှုကတော့ရှိသေးတယ်အဲ့တော့ပြည်သူစိတ်ဝင်စားမှုရှိတဲ့အတွက်ဂျပန်ရဲ့အစိုးရလည်းစိတ်ဝင်စားမှုတော့ရှိတယ်ဒါပေမဲ့တော်တော်သတိထားပြီးတော့ချီကဲကိုင်တွယ်နေတယ်လို့တော့ယူဆလို့ရတယ်အဲ့လိုမရှင်းသေးတာတော့ ODA မှာဘယ်ဟာရက်ပြီးဘယ်ဟာဆက်နေလဲဆိုတာတော့တိတ်တိတ်ကြကြမသိသေးပါဘူးအဲ့တော့ဂျပန်အနေနဲ့အစိုးရလို့တမိုင်းကြောင်းရသူတို့စစ်ဟိုတစ်ချိန်လုံးဆက်ဆံလာတဲ့စစ်တပ်ကိုလည်းသူတို့စီကမွေးသွားတယ်လို့ထင်ခဲ့တာဟုတ်အဲ့ဒါလည်းဆက်ထားတယ်လို့အခုဒီဘက်ကဟိုအတိုက်ခံတဲ့တိုင်းသားတွေကိုလည်းစပြီးဆက်ဆံလာတာတော့အဲ့ဒါတွေအဲ့လိုပတ်ပေါင်းစုံဆက်ဆံမှုကိုဆက်လက်ပြီးတော့ထိန်းသွားမယ်လို့ပဲမျှော်လင့်ရတာပေါ့ဒါပေမဲ့စောင့်ကြည့်အောင်ပါဘယ်ဟာကိုပေးတယ်စစ်အစိုးရကဘာတွေများချက်ပေးနေသေးလဲမလို့ဟာတွေကြံသေးလဲဆိုတော့စောင့်ကြည့်ရမယ်ခေစားလို့ပဲပြောပေးရစီဗျဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဆိုတော့လေဥတုဆော်လက်ဒီဖြေသွားတဲ့အဖြေနဲ့ဆက်ဆက်ပြီးတော့ပေါ့နော်ဂျပန်တွေကတော့ဒီအနောက်နိုင်ငံတွေအမေရိကန်တို့ဘာလို့ရှိန်းတယ်လို့မရှိန်းဘူးဆိုတဲ့စကားနဲ့ဆက်ဆက်ပြီးကျွန်တော်မေးချင်တာကလေဒီဂျပန်နိုင်ငံရဲ့မြမအရေးအပေါ်သဘောထားကစစ်ကောင်စီနဲ့ဒေါ်လာရေးအင်အားစုတွေနှစ်ဖက်စလုံးကိုဟိုနှစ်လမ်းသွားပုံစံနဲ့ဆက်ဆံမဲ့အနေအထားမျိုးပဲရှိနေမှာပေါ့နော်အနောက်နိုင်ငံတွေလိုစစ်ကောင်စီနဲ့ဆက်ဆံရေးဖြတ်တောက်တာစီးပွားရေးပိတ်ဆို့ဒဏ်ခတ်တာတွေလုပ်မှာမဟုတ်ဘူးလို့ပြောလို့ရမယ်ထင်တယ်ဆိုတော့လေမဆုမြတ်ဒီလိုသာလုပ်ခဲ့မယ်ဆိုရင်ပထဝီနိုင်ငံရေးအရအစင်မပြေဖြစ်နေတဲ့ဂျပန်အနေနဲ့ဒီစစ်ကောင်စီကိုတရုတ်ရင်ခွင်နဲ့ပိုရောက်အောင်ပေါ့နော်ဒီထက်ပိုရောက်အောင်တွန်းပို့သလိုဖြစ်သွားနိုင်တယ်နောက်ဂျပန်စီးပွားရေးကိုလည်းထိခိုက်နိုင်တယ်ဆိုတဲ့ဝေဖန်သုံးသပ်မှုတွေရှိနေတယ်ဒီပေါ်မှာမဆုမြတ်ဘယ်လိုများမှတ်ချက်ပေးလို့ရမလဲရှင်ဒါလည်းစီးပွားရေးကိုမဟာယူအားကြာကြာစဉ်းစားနေတဲ့နိုင်ငံတနိုင်ငံအတွက်တော့ထက်တွင်းမှာတော့အသေးချာပါပဲအဲတစ်ဖက်ကကြည့်မယ်ဆိုရင်ဒီဂျပန်နိုင်ငံရဲ့မြန်မာနိုင်ငံနဲ့တန်တမန်ဒီဆောက်မှုကလွတ်လပ်ရေးအကြိုကာလဆိုရမယ်ဒီ1954ကတည်းကစခဲ့တာကနေအခုဒီနှစ်ဒီဇင်ဘာဆိုရင်နှစ်ပေါင်း80ကြာပြီပေါ့နော်ဒီလိုဆက်စုနှစ်ကြာဒီတန်တမန်အခင်းချင်းကစလို့မြန်မာနိုင်ငံမှာယင်းနှိမ့်နှံထားတဲ့ခုနပြောခဲ့တဲ့အကြီးမားဆုံးဒီ၅နိုင်ငံထဲမှာပါတဲ့ဂျပန်နိုင်ငံကသူ့ရဲ့စီးပွားရေးကဏ္ဍပေါ်အဖက်ဖက်ကစတွေးတောထားမှသိကြတယ်ဘာဖြစ်လို့လဲဆိုရင်တီလဝါစိတ်ကန်းเนาะအရှိမပြောခဲ့တဲ့နောက်သူနဲ့ဆက်နွယ်နေတဲ့တန်လင်းတရားစီမံကိန်းကိုဆက်အကောင့်ထဲပေါ်နေတယ်လို့လည်းခုနဆွေးနွေးခဲ့တာရှိပါတယ်အဲ့တော့ဒါတွေကိုကြည့်မယ်ဆိုလို့ရှင်ဂျပန်နိုင်ငံကသူ့ရဲ့ယင်းနှိမ့်နှံမှုတွေကိုပြိုင်ဘက်နိုင်ငံတွေနဲ့စီးပွားရေးရတက်ရောက်နိုင်တဲ့အရာတွေကိုထည့်သွင်းချိန်ထိုးလုပ်ဆောင်နေတယ်လို့လည်းပြောဆိုနိုင်တယ်ပေါ့နော်ဒီတော့မြန်မာနိုင်ငံရဲ့ကျွန်တော်တို့နယ်နိမိတ်ထိစပ်နေတဲ့အင်အားကြီးတရုတ်နိုင်ငံရဲ့ယင်းနှိမ့်နှံမှုတွေကိုစောင့်ကြည့်နေမှာလည်းသိချာပဲဒါကြောင့်မယ်ဒီနောက်ပိုင်းမှာကိုယ်ပိုင်နယ်မြေတွေဖြစ်လာလို့ဖြစ်လာဖို့ဒီအလားအလာကောင်းနေတဲ့အထိတ်ဆုံးနယ်မြေတွေဖြစ်နိုင်တဲ့ဒီတိုင်းသားစုခွဲတွေရှိတဲ့ရှမ်းမြောက်တို့နောက်ကချင်ပြည်နယ်ကိုတရုတ်ကပါဝင်ပတ်သက်နေတာရှိတယ်။အဲ့ဒီအတွက်ကြောင့်ပဲဒီကိုပိုင်နယ်မြေတွေအုပ်စုကြီးထူထောင်လာတဲ့ကရင်နီနဲ့ချင်းပြည်နယ်ကဥဆောင်သူတွေကိုဂျပန်အခြေဆက်ဆောင်ရွက်လာတယ်လို့လည်းကျမတို့ယူဆလို့ရတယ်ပေါ့နော်။လက်ရှိမှာတော့ဒီအခက်အခဲဖြစ်နေချိန်မှာလူသားချင်းစာနာထောက်ထားမှုအကူအညီတွေကိုချိတ်ဆက်ဆောင်ရွက်မယ်ပေါ့။အဲ့တော့ဒေတာတွင်းဖွံ့ဖြိုးရေးတွေလှုပ်ဆောင်လာနိုင်ချိန်ကြလို့ရှင်တော့တိဆောက်ရေးတွေလှုပ်ဆောင်လာဒီလှုပ်ဆောင်လာချိန်မှာယင်းနှိမ့်နှံမှုတွေကိုထက်ထဝင်ဝင်လှုပ်လာနိုင်မယ်။ဘာဖြစ်လို့လဲဆိုရင်လူသားချင်းစာနာထောက်ထားမှုဒီအကူအညီလှုပ်ဆောင်နေခြင်းကဆက်ပြီးတော့တိဆောက်ရေးလို့စတင်ခြင်းတွေကဒေတာတစ်ခုမှာယင်းနှိမ့်နှံမှုလို့ပို့အားကောင်းတဲ့လိလာနိုင်မှုတွေလှုပ်ဆောင်ဖို့အချိန်ကောင်းဖြစ်တယ်လीနော်အဲ့တော့ပြန်ပြီးတော့ကျွန်တော်တို့အနည်းချုပ်ပြောလို့ရှိရင်စီးပွားရေးကိုဒီနိုင်ငံရဲ့မဟာဗျူဟာအဖြစ်လှုပ်ဆောင်နေတဲ့ဂျပန်နိုင်ငံကမြန်မာနိုင်ငံကိုတရုတ်ရင်ခွင်နဲ့ဒီထက်ပိုမရောက်အောင်တော့ဆိုရင်ပထဝီအနေထားအရာကဝေးကွာနေတယ်ဒီအတွက်ကြောင့်ဒီတရုတ်နဲ့နှိစက်နေတဲ့တိုင်းသားလက်နက်ကိုင်အစုအဖွဲ့တွေကိုထည့်သွင်းနိုင်တယ်ပေါ့နော်ပြီးတော့နယ်နိမိတ်ထိစပ်မှုဝေးနေတဲ့နယ်ပယ်ကိုစဉ်းစားနေတာလည်းဖြစ်နိုင်တယ်။ဒီအတွက်အကြောင်းပဲကျွန်တော်တို့ K3C တွေကကရင်နီနဲ့ချင်းရဥဆောင်သူတွေနဲ့တွေ့တယ်။လက်ရှိမှာအခက်ကြုံနေတဲ့ဒီလူသားချင်းစာနာထောက်ထားမှုအကူအညီကိုနားဆင်နေချိတ်ဆက်လှုပ်ဆောင်မယ်။အဲ့ဒီအနေနဲ့တစ်ဆင့်ဒီအားကောင်းတဲ့မတူညီသောယင်းနှိမ့်နှံမှုတွေကိုထည့်သွင်းအကောင့်ထဲပေါ်လာနိုင်တဲ့အနာဂတ်ကတော့ရှိလာနိုင်တယ်။ဒီဟာကဒါတိုင်းသားဒေသတွေကအချင်းတွေကိုထည့်သွင်းစဉ်းစားတာကိုဆွေးနွေးတာပေါ့နော်။ဒီတော့ကျွန်တော်တို့ပြည်မလို့ပြောလို့ရတဲ့ရန်ကုန်လိုနေရာတွေမှာလည်းအရှိမဒီလိုဝစိတ်ကန်းကစပြီးတော့ဒီမြို့ရင်းယထာလန်းလိုစီမံကိန်းတွေတံတားတွေနဲ့နောက်ပထမဆင်းရဲတဲ့အထဲမှာပါတဲ့ဒီဂျပန်ကုမ္ပဏီ433ခုကလည်းအားလုံးထွက်ခွာသွားတာမဟုတ်သေးဘူးလို့ ODA စီမံကိန်းတွေကလည်းဖြိုဟာလုံဆောင်နေတာရှိနေတော့မယ်။အဲစစ်ကောင်စီနဲ့လည်းထိတွေ့ဆက်ဆံမှုတွေရှိနေတယ်လို့ကျမတို့မြန်မာအလို့သမားတွေကလည်းဂျပန်ကိုအပတ်စဉ်လာစဉ်ချိတ်ဆက်ပို့ဆောင်ကြရတယ်ကလည်းအခုထိရှိနေတော့။အဲ့တော့ဒါတွေကပြောရမယ်ဆိုလို့ရှင်ဒါဒီဂျပန်အစိုးရရဲ့အဖက်ဖက်ကထည့်သွင်းစဉ်းစားထားတဲ့အရာတွေလို့ပဲကျမကတော့မြင်ပါ
โอเคပါရှင်ဆိုတော့ကျမတို့ဒီနေ့ဆွေးနွေးခန်းရဲ့နောက်ဆုံးမိကွန်းကိုဥတုဆောလက်ကိုအလှည့်ပေးပြီးတော့အဆုံးသတ်လိုက်ပါရစေเนาะဆိုတော့ဂျပန်အစိုးရအနေနဲ့ဒေါ်လာရေးအင်အားစုတွေအပေါ်နှွေးနှွေးထွေးထွေးဆက်ဆံလာတာကိုကြိုးစားရမှာဖြစ်ပေမဲ့ဟို NUG နဲ့ဒီထက်ပိုပြီးတော့ခိုင်မာတဲ့ဆက်ဆံရေးထူထောင်သင့်တယ်ကိုကြီးထောက်ပံ့မှုတွေပေးသင့်တယ်ဆိုတော့အမြင်တွေကိုလည်းတွေ့နေရတယ်ဒီတော့ဟိုဂျပန်အစိုးရအနေနဲ့ NUG အပေါ်ပေါ့เนาะအနောက်နိုင်ငံတွေလိုကိုယ်စားလှယ်ရုံးခွင့်ခွင့်ပေးတဲ့အထိအဲ့လိုပုံစံမျိုးနဲ့ဆက်ဆံလာနိုင်တဲ့အနေအထားမျိုးဖြစ်လာနိုင်မလားရှင်ဥတို့ဆိုလည်းဘယ်လိုမျိုးသုံးသပ်ချက်လဲအဲ့တော့ကျွန်တော်တို့ဟို diplomacy ဆိုတာပြည်တွင်းနိုင်ငံရေးအခြေအနေထိန်းထိုးပြီးတော့အတက်အကျအနိုင်အမြင်ရှိတာပေါ့နော်ကိုယ့်ဘက်ကတာနိုင်ခြင်းရှိရင်တော့ဟိုနိုင်ငံလောင်းပါပဲလေပို့ပြီးတော့သူတို့ trust ချမဲ့နောက်တစ်ခါအခုဟိုဂျပန်မှာလောလောဆယ်ကျွန်တော်တို့စိတ်ဝင်စားတာတန်တွဲမှာသူတို့နှိမ့်ရှိတယ်ဗျရခိုင်ဝင်ဂျပန်တော်တော်စိတ်ဝင်စားတယ်တန်တွဲမှာသူတို့လျှက်စစ်ထုတ်နေတာရှိတယ်အဲ့ဒါဘာဖြစ်သွားလဲဆိုတော့တော်တော်စိတ်ဝင်စားတယ်လောလောဆယ်တော့လောလောဆယ်တော့ရထားလို့ပြောတယ်ဒါဂျပန်ရဲ့ interest အနာမသိငင်တော့အဲ့ကဟိုကျွန်တော်တို့ရခိုင်ပြည်ပတန်တွဲငပလီသူတို့စီဝိုင်းကုန်စည်ပြပွဲတွေပါတော်တော်လုံးလိုက်သေးတယ်အဲ့တော့အဲ့လိုဟာဆိုတော့ဂျပန်မှာအစွမ်းလို့စီဝိုင်း interest လည်းရှိတယ်အဲ့တော့တကယ်လို့များ AA ဟိုရခိုင်ပြည်နယ်ကိုထိန်းချုပ်နိုင်ရင်သူတို့ AA ကိုနောက်တစ်ခါသူတို့သွားနေတဲ့ဆိုတော့ပြောတယ်လျှက်စစ်စီမံကိန်းတော့ဘယ်လိုဆက်လုပ်မလဲဆိုတော့တော်တော်စိတ်ဝင်စားဖို့ကောင်းတယ်နောက်ဂျပန်ကပင်လယ်ထွက်ပေါက်ကိုအများအားစိတ်ဝင်စားတယ်နောက်တစ်ခါဟိုဆောရဟိုမဆုမြတ်လို့ပြောသလိုတရုတ်ကိုသူကအများအားချိန်ခွင့်ညှိတယ်ဟိုမြန်မာပြည်ရဲ့နိုင်ငံရေးပေါ့နော်နိုင်ငံရေးမဟုတ်ပါဘူးစီးပွားရေးရောနိုင်ငံရေးရောအကုန်လုံးစီးပွားရေးလည်းပါတာပေါ့အဲ့တစ်ခုလုံးကိုတရုတ်ကိုမိလုံးဝလုံးလုံးမိကိုသွားမှသူတို့မလို့လားအဲ့အတွက်တော့သူကလည်းအများအားချိန်တယ်တခါကျရင်လည်းစစ်တပ်ကစစ်ဘိုတွေကလည်းပြန်ကစားပါတယ်သူကတရုတ်နဲ့ပြလိုက်အခုဆိုရင်နောက်ထပ်ရုရှားပါပါလာတယ်အဲ့ကန်ယူနဲ့ဒေသတွေအခုပဲဟိုတလောကကျွန်တော်စိတ်ဝင်စားတာတဝဲရေနဲ့စိတ်ကန်းကိုဟိုရုရှားတွေနဲ့ပေါင်းပြီးတော့ဆက်ပြီးတော့စကားပြောတယ်လို့နော်အဲ့လိုမျိုးဟိုဒါကတော့စစ်ကောင်စီရဲ့စီးပွားရေးမျက်စက်ပြတာတွေတွေ့နေရတယ်တရုတ်ကလည်းဟိုမျက်စုံစီမံကိန်းပြန်လုပ်ဖို့ပြောတာလို့ပြီးရင်အခုကျွန်တော်တို့ရခိုင်ပြည်နယ်မှာရုရှားတွေခေါ်တာလို့ဂျပန်ကတော့သူကလည်း traditionally ရုရှားနဲ့တော့တိတ်ပြီးတော့တဲတာမဟုတ်ဆက်လက်ပြခဲ့ဘူးလေနော်သူတို့တွေကအဲ့လိုအနေမှာလဲဆိုတော့အဲ့တော့နောက်တစ်ခါအခုကတရုတ်ရင်ခွင်နဲ့မဟုတ်ဘူးမြန်မာဟုတ်ရုရှားရင်ခွင်နဲ့ပါရောက်မလားဆိုရင်စိုးရိမ်ကြတယ်လည်းရှိပါလိမ့်မယ်အဲ့တော့သူ့ရဲ့စီးပွားရေးအရာစီးပွားရေးအရာသူစိတ်ဝင်စားတဲ့နေရာကျွန်တော်ပြောသလိုရန်ကုန်မှာဆိုရင်တီလာဝါတခြားကာဤပညာတခြားအဲ့လိုပဲအခုတန်တွဲမှာလည်းသူတို့အနေရှိပါတယ်ကျွန်တော်တို့လျှက်စစ်စီမံကိန်းရှိပါတယ်ဂျပန်ကနေပြီးတော့အဲ့တော့ဗမာပြည်မှာရှိတဲ့စီမံကိန်းတွေကိုအခုဆိုရင်ခဏနေရုရှားတို့တရုတ်တို့နဲ့ပါအပြိုင်အဲ့လောက်ဒီလုံးလုံးမကြသွားအောင်တော့သူကတစ်စုံတရာဒီဘက်ကအတိုက်ခံနေနဲ့ပို့ပြီးတော့ဟိုဆက်ဆံလာနိုင်ပါတယ်သူတို့ပြန်တော့ AA လို့ဟာနဲ့လက်ထပ်ဆက်ဆံလာနိုင်တယ် AA ဒါတကယ်လို့နိုင်မြေဆုံးမှုပို့ရှိလာမယ်ဆိုရင်အဲ့တော့နိုင်ငံတကာနဲ့ regional ပေါ့နော်သူတို့တွေကတော့ပြည်တွင်းနိုင်ငံရေးချိန်နဲ့တိုက်ရိုက်အချိုးကျပါတယ်ကျွန်တော်တို့ဘက်ကအခုတော့ဂျပန်သွားတဲ့လူတွေပြောကြတာတော့ကျွန်တော်ကြည့်လာတော့65ရာခိုင်နှုန်းထိန်းချုပ်နိုင်ပြီလို့ဘာလို့အဲ့ပေါ်ဝေဖန်မှုတွေလည်းအများကြီးရှိတယ်အပြီးတော့ထိန်းချုပ်နိုင်တာမဟုတ်ဘူးဒါပေမဲ့ဆုံးမထားနိုင်တဲ့ဒါပေမဲ့အခုဟိုမြန်မာပြည်အကြံပေးကောင်စီ SACM ကလည်းထုတ်တဲ့စာရမ်းမှာလည်းဟို68ရာခိုင်နှုန်းလောက်ကအဲ့လိုမျိုးပေါ့နော်ဟိုစုံမမှုတွေရှိနေတယ်ဆိုတာတွေကတကယ်ပြောနေတာပေါ့နော်အခုလိုအခြေအနေမှာတော့အတိုက်ခံတွေကိုပို့ပြီးတော့ channel ဖွင့်လာတာပို့ပြီးတော့အမျှော်မြင်ရှိတဲ့လုပ်ရလို့ပြောရမှာပေါ့လေနောက်တစ်ခါဟိုမင်းအောင်လိုင်မှာဗိုလ်ချုပ်မင်းအောင်လိုင်ပေါ့တခြားစစ်သားတွေတခြားဗိုလ်ချုပ်တွေရဲ့စိတ်ပြတ်မှုကလည်းရှိတယ်အဲ့ကစာရမ်းတစ်စာ ICG ထဲမှာတော့အဲ့လိုရေးထားတယ်ပေါ့နော်ကျွန်တော်သိတယ်လို့တော့ဒီစီဦးစီးချုပ်အကောင်လုံးထဲမှာအာဏာသိမ်းမှုထဲမှာ popular မဖြစ်စွာတော့လက်ရှိမင်းအောင်လိုင်ပေါ့လေအဲ့လိုအခြေအနေတွေရှိတော့သူကလည်းတေချာအောင်တော့ပပေါင်းဆောင်ဆက်ဆံရေးကိုလောလောဆယ်ဖွင့်ပြီးတော့ဆက်ဆံထားတယ်လို့ယူဆတယ်ဒီတက်ပို့ပြီးတော့လည်းခိုင်မအောင်လုပ်ဖို့အများကြီးအခွင့်အလမ်းတွေရှိတယ်သူတို့ပြန်တော့ဒီတိုင်းသားတွေက INC လို့ဆိုကိုယ့်ဘက်ကကိုယ်ဝန်အုပ်ချုပ်ခွင့်နေရာကြေညာထားတာဟုတ်အများကြီးခွင့်အလမ်းရှိတယ်ချင်းဆိုရင်လည်းအခြေအနေတော်တော်ကောင်းတယ်အခုဂျပန်သွားတဲ့တည်းမှာချင်းလက်ပါတယ်အိန္ဒိယနယ်စပ်ကနေတဆင့်ဂျပန်နေဒုတိယကမ္ဘာစစ်ကနောက်ဆုံးဆုတ်သွားတဲ့အိန္ဒိယပါကိုဟီမာလို့ခေါ်ပါတယ်သူတို့တွေလည်းရောက်ခဲ့ဘူးတယ်တိခဲ့ဘူးတယ်မြန်မာပြည်ကိုအုပ်ချုပ်ခဲ့တော့ချင်းရလည်း80ရာခိုင်နှုန်းလောက်လွတ်လပ်နေပြီပေါ့နော်အဲ့လိုပဲဒေါက်တာဇော်ဝေဆိုးဆိုရင်တကယ်ဗမာခါပါပညာရေးကျန်းမာရေးရလည်းစိတ်ဝင်စားမှုရှိတယ်ဟိုဒေါက်ဇင်မောင်တို့လိုနိုင်ငံရေးရလည်းရှိတယ်နောက်ကရင်မာလည်းငကိုရေးရရှိပြီးသားဆိုတော့သူတို့ရဲ့ interest နဲ့တကယ်လို့များပြည်တွင်းမှာနိုင်ငံရေးရကြီးကြီးအတိုက်ခံတဲ့ဘက်ကပိုတက်လာရင်ပို့ပြီးတော့ဆက်ဆံမှုတွေဖြစ်လာနိုင်တယ်နောက်တစ်ခါရုံးပွင့်ခွင့်တွေပေးလာနိုင်တယ်အခုလိုမျိုးတိုးတိုးတက်တက်ဆက်ဆံနေရတယ်တရားဝင်ပပေါင်းစုံအခုတော့ကျွန်တော်ထင်ပါတယ်အရင်တော့အလိုစီအစိုးရတစ်ခုလဲဟိုဒါဟိုဆက်ဆံတဲ့ခေတ်ကတော့ကုန်သွားပြီလို့ပဲပြောရမှာပေါ့နော်
Okay. ဒါပေမဲ့ဘလောက်ထိနှွေထွေးတဲ့ဘလောက်ထိ space ပေါ့ diplomatic space လို့ပြောရမှာပေါ့ diplomacy မှာဘလောက်ထိနေရာပေးဆက်ဆံမလဲဆိုတော့အများစုကလည်းဆက်ဆောင်ကြည့်နေပါတယ်ဂျပန်လိုကျွန်တော်တို့ယဉ်ကျေးမှုအရာတမန်ညောင်းအရာအများအားအဆက်ဆံရှိခဲ့တဲ့အတိုင်းအမြစ်တစ်ခုကတော့မြန်မာပြည်ဟိုမြန်မာပြည်ရဲ့နိုင်ငံရေးအခြေအနေစီးပွားရေးအခြေအနေပေါ်မှာမျက်ခြေမပြတ်ပါလာမယ်လို့လည်းယူဆပါတယ်ခင်ဗျာโอเคပါရှင်ဆိုတော့ဒီကနေ့ဆွေးနွေးပွဲအတွက်အချိန်ပေးခဲ့ကြရဲဥတိုးစော်လက်ကိုမဆုမြတ်ကိုကျေးဇူးများတင်ပါတယ်ကျေးဇူးပါကျေးရဇှူင်းပါ